အိမ်ဆိုတာကတော့ကိုချစ်တဲ့သူနောက်ပြီးတော့ကိုရဲ့မိသားစုပေါ့နော်နှွေးထွေးမှုလေးတစ်ခုပါပဲအိမ်ကခန်းသားစရာကြီးကျယ်စရာထက်ဆိုင်ရဲ့အမ်ကိုချစ်တဲ့သူတွေနဲ့နှွေးထွေးနေရတဲ့နေရာလေးတို့ပဲတင်စားချင်ပါတယ်အဲ့ဒီနေ့တော့လည်းစူးစမ်းရုံးခံနေရတဲ့တပည့်ကြီးပဲအကုန်လုံးကဟိုဒုက္ခတသေးလေးဒုက္ခအကြီးရယ်ပဲခေါ်တာပါအားလုံးကလေဆိုတော့အားလုံးဟိုအသက်ရှင်နေသူတွေစူးစမ်းနေရမယ်ဆိုတော့စိတ်ခွန်အားလေးပဲပေးချင်ပါတယ်အဒီကတော့အနုပညာရှင်ဖြစ်တဲ့အတွက်ကိုဟိုပို့ပြီးတော့မှအမ်ကြီးများတယ်ထဲမှာပါတယ်တော်တော်ကြီးများတယ်အိမ်ဆိုတော်တော်ကြီးများတယ်တဲ့မှာပါတယ်အဲ့ဒီမှာဆိုရင်နာပြောတယ် swipe test တွေကအစနောက်ပြီးတော့ဒီညိုဟိုအလင်းမာဝါအစနောက်ပြီးတော့ဒီလေဝင်လေထွက်ကောင်းတာအစပေါ့နော် brain map ကို black bay မှာဖောက်ထားရလဲအဲ့မှာအပင်ရှိလားမရှိဘူးလားအပင်ရဲ့ဒီကိုယ့်ရဲ့မျက်လုံးရောအာယုံအကုန်လုံးကိုပေါ့နော်ဒီအာယုံနားပါလုံးကိုဒီကခံစားရသူဖြစ်တဲ့အတွက်ကိုအိမ်ဆိုရင်အရန်ကယူဆိုင်ပြီးတော့နေတယ်နောက်တစ်ခုကဟုတ်ကြီးကျယ်ပြီးခန်းနာပြီးလှပနေဘူးထက်ဟိုနဲ့ပို့ပြီးလာရောညီထွေဖြစ်မဲ့အိမ်မျိုးလေးကိုပို့ပြီးမျက်နှိုးရယ်ပေါ့နော်နင်းနေရပြီးတော့ကိုယ့်ရဲ့အားလဲချိန်နေမှာလဲအိမ်မှာပဲဖြတ်တန်းဖြစ်တယ်အိမ်မှာပဲနေအိမ်မှာနေရသူဖြစ်တဲ့တယောက်တော့ကိုကိုနဲ့ဟိုဘယ်လိုခေါမလဲတကယ်အသားကျတဲ့အိမ်မျိုးလေးကိုနင်းအဲစဉ်းစားဖြစ်တယ်ပေါ့နော်အိမ်ကကျင်းလို့လဲရအသေးသေးလေးလည်းဖြစ်လို့ရတယ်ကျင်းလို့လဲရဒါပေမဲ့ကိုအိမ်မှာကိုကြိုက်တဲ့နေရာလေးရှိနေရတယ် spot လေးကိုကြိုက်တဲ့ spot လေးရှိနေရတယ်အမှပန်းလေးရှိမယ်အပင်လေးရှိမယ်စာဖတ်လို့ရမယ်အလင်းအောင်ကောင်းတယ်လေဝင်လေးထွက်ကောင်းတယ်ဒါမျိုးလေးကိုနေရပို့ပြီးတော့မှ view site ပြီးတော့နေတတ်တဲ့သူမျိုးဖြစ်ပါတယ်အဲ့ဒီနေ့ကတော့ကိုရဲ့အားလက်ချိန်နေမှာဆိုရင်ဘဲမှမသွားပြဘူးအိမ်မှာပဲနေတယ်အိမ်မှာကြောင်နေအများကြီးရှိတယ်ခွေးတွေနဲ့ဆော့တယ်ကြောင်နေနဲ့ဆော့တယ်ပြီးတော့အိမ်မှာဆိုရင်ဒီနေ့ကအများတန်း green area ကိုမြင်ထားပေးတယ်အိမ်ကတိုက်ခမ်းမဲ့ဖြစ်နေပါစေဘလို့ area လေးပဲဖြစ်နေပါစေအဲ့လိုအပင်လေးတွေနဲ့စစ်စစ်ဆိုးဆိုးလေးတွေရှိတဲ့ area လေးထောင်လေးတနေရာထားပေးတယ်နောက်ပြီးတော့ဒီနေ့အိမ်မှာဆိုရင်ရေဒီကွန်သေးသေးလေးပေါ့နော်ဒလလောက်ကလေးရေဒီကွန်လေးတွေရှိတယ်နားမလို့နော်နောက်ပြီးတော့ဆိုရင်ဒီနေ့ကအနက်မိုင်းအဆိုရင်လည်းတကယ်ကိုစပါအနက်လေးတွေရနေအောင်လို့အိမ်မှာအမြဲတမ်း treat လုပ်တာပေါ့နော်အဓိကကကိုယ့်ရဲ့ body နဲ့ mind ကိုအမြဲတမ်းဟို relax ပြအောင်ပဲနေနေထိုင်အဲကိုတရားထိုင်တဲ့အချိန်တွေမှာဆိုရင်လည်းအဲ့လိုအတန်လေးဆိုလည်းငြိမ်နေအေးနေတဲ့နေရာမျိုးလေးကိုနေနေပို့ပြီးတော့နှစ်သက်တယ်အဲ့တော့တခြားအပြင်နေသွားနေရာထက်ဆိုင်ကိုယ့်အိမ်လေးရပေါ့နော်ဘလောက်လေးအခန်းတသေးလေးပဲဖြစ်မစေအာဟိုကိုယ့်ရဲ့ကိုယ်နဲ့တသားချင်းဖြစ်နေတဲ့အိမ်မျိုးလေးပေါ့နော်အဲ့မျိုးလေးကိုနေနေဖန်တီးထားပါတယ်ဟုတ်နင်းနေအိမ်မှာတော့နင်းနေကြိုက်တဲ့ spot လေးရှိရပါတော့။ညာတော့ဖြစ်နင်းနေကပန်းအလှထိုးတာသဘောကျတာဖြစ်တဲ့အတွက်အိမ်မှာပန်းလေးတွေဆိုအလှထိုးထားတယ်။အိမ်ထဲဝင်လိုက်ပြီးဆိုရင်ပန်းလေးတွေအမြဲလန်းနေမှာစိတ်လည်းလန်းနေ။ဟိုဟွာပေါ့ပန်းနေရနေပေးရဲ့ energy ပေါ့နော်။တဘာဝပေးတဲ့ဆွမ်းအင် energy ကိုနင်းနေအမြဲသုံးတယ်အမြဲယူတယ်။ဆိုတော့အိမ်မှာရှိတဲ့ spot တွေအကုန်လုံးကတော့ကြိုက်ပါတယ်။အဓိကတော့အိမ်မှာတော့အိမ်မွေးသရေးဆန်လေးတွေများနေတဲ့အခါကျတော့ပေါ့နော်။အရန်ကယူဆိုင်ပြီးတော့နေရတာပေါ့နော်ဘာလို့ဆိုသူတို့လေးတွေကရှိနေတော့လေအနံ့အသက်တွေပါမကောင်းတာဖြစ်မှာဆိုတော့အတားကတော့အမြန်ကယူဆိုင်ပြီးနေနေရပါဘူးဟုတ်ခုလက်ရှိမှာဆိုရင်နင်းနေနဲ့မမေနဲ့နေတဲ့အိမ်လေးဆိုရင်တသေးလေးပဲပေါ့နော်အိမ်မမဟုတ်ဘူးအခန်းလေးပေါ့နော်ခန်းဆိုတသေးလေးပဲအဲတာမီနီယောက်နေတဲ့အခန်းလေးဆိုရင်တတော်သေးရဲ့ဟို15ပေလောက်ပဲရှိမှာထင်တယ်နော်ဆက်အဲအိမ်သားလေးအဲ့မှာပဲဟိုအခန်းဆိုဟိုအိမ်ခန်းလေးကိုပြောတာပေါ့ဒီခန်းလေးကမမေနဲ့တူတူနေရတယ်အဲ့ဒီရဲ့ဟို feeling ကနှွေးထွေးရလို့ပို့ပြီးခံစားရတယ်အဲနောက်ပြီးတော့ဟိုခွေးလေးကြောင်လေးတွေနဲ့ကို green area လေးနဲ့အဓိကကတော့ကိုမိသားစုရှိတဲ့နေရာကဘလောက်ပဲကြီးကျယ်နေလို့ဆိုရင်မိသားစုမရှိဘူးဆိုရင်နေရမကောင်းဘူးနော်ဟိုကိုကတော့ကိုမိသားစုနဲ့နေရသေးရကတော့အိမ်ကအမြဲတမ်းအဖိုးတက်ပါတယ်နင်းနီကဟိုအခုလက်ရှိဟိုနေနေရတဲ့အိမ်လေးပဲဖြစ်ပါစေနင်းနီမိသားစုရှိနေတဲ့နေရာလေးကတော့နင်းနီတို့အလုံးကျုံဇုံအနှွေးထွေးဆုံးနေရာလေးဖြစ်ပါတယ်အခုလက်တလောလူပြေလောက်ရှာမှုကတော့ညီတို့ခုလိုမျိုး advance တွေမှာပွတ်တက်တဲ့အချင်းတွေဆိုရယ်ပေါ့နော်နောက်ဖန်တီးမှုအစ်စ်တွေကလည်းနီနီဆက်လက်ပြီးတော့လုပ်နေပါတယ် rhythm of the rain ဆိုတဲ့ season ကိုတော့နီနီရဲ့ YouTube channel မှာပရိသတ်များကအခုအပင်းနာဆင်နေပြီဖြစ်ပါတယ်အဲ့တော့ဆက်လက်ပြီးတော့လည်းဒီထက်ပိုပြီးတော့ဟိုပရိသတ်တွေနားထောင်လို့အဆင်ပြေမဲ့ season တွေလည်းတင်ဆက်ပါဦးမယ်ရှင်ဟုတ်